င်္ဂလာပါရှင်အခုတင်ဆက်ပေးမှာကတော့မဲခေါင်သတင်းဌာနရဲ့အသံလွှင့်သတင်းအစီအစဉ်ဖြစ်ပါတယ်ဒီနေ့ဒီဇင်ဘာလ5ရက်တနင်္လာနေ့ညပိုင်းမှာတော့ထိုင်းနိုင်ငံကိုတရားမဝင်သွားတဲ့ကြောင်မဲမျိုးက18ဦးဖမ်းဆီးခံရတာမိုးပြဲမှာစစ်ကောင်စီတပ်ကလူနေရပ်ကွက်တွေကိုလက်နက်ကြီးနဲ့ပစ်ခတ်တာတာချီလိုက်မှာအသက်18နှစ်အရွယ်အမျိုးသမီးတဦးသေဆုံးတာစတဲ့သတင်းတွေနဲ့အတူရှမ်းပြည်နယ်အခြားဒေသကသတင်းတွေကိုပြောပြသွားမှာပါကာချီလိုက်မြို့ကနေထိုင်းနိုင်ငံမဲဆိုင်ဘက်ကိုတရားမဝင်လမ်းကြောင်းကနေတွားရောက်ခဲ့တဲ့မြန်မာနိုင်ငံသား18ဦးကိုပြီးခဲ့တဲ့ဒီဇင်ဘာလ2ရက်ကဖမ်းဆီးရမိခဲ့တယ်လို့ထိုင်းမီဒီယာတွေကဖော်ပြပါတယ်ဖမ်းဆီးရမိခဲ့တဲ့မြန်မာနိုင်ငံသား18ဦးဟာရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့ကဖြစ်တယ်လို့ဖော်ပြပါရယ်ဖမ်းဆီးခံရသူတွေဟာထိုင်းနိုင်ငံရောက်ဖို့ပွဲစားကိုတယောက်ကိုဘတ်15,000ပေးဆောင်ရပြီးမဲဆိုင်မြို့ကနေချင်းမိုင်မြို့ကိုသွားရောက်မယ်လို့ထိုင်းအာဏာပိုင်တွေကိုထွက်ဆိုထားပါရယ်ဖမ်းဆီးခံရတဲ့သူ18ဦးထဲကအသက်14နှစ်နဲ့အသက်16နှစ်အရွယ်ကလေးငယ်2ဦးပါရှိပြီးသူတို့ကိုမြန်မာနိုင်ငံဘက်ပြန်လည်ပို့ဆောင်လိုက်တယ်လို့ဖော်ပြထားပါရယ်ရှင်မိုးပြဲမြို့မှာစစ်ကောင်စီတပ်က၂ရက်ဆက်တိုက်လူနေရပ်ကွက်တွေကိုလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့မိုးပြဲ PDF ကဒီဇင်ဘာ3ရက်ကထုတ်ပြန်အသိပေးထားပါတယ်။မိုးပြဲမြို့စစ်တော်ရာတောင်ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဟာဒီဇင်ဘာလ1ရက်ကအင်အားအများအပြားဖြည့်တင်းပြီးစစ်ရေးလှုပ်ရှားမှုတွေပြုလုပ်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီတောင်ပေါ်မှာရှိတဲ့စစ်ကောင်စီတပ်အပါအဝင်လေးနှစ်နှစ်တက်နဲ့မိုးပြဲ PDF တို့အကြားတိုက်ပွဲတစုံတရာဖြစ်ပွားတာမရှိပဲဒီဇင်ဘာလ2ရက်ကနေ3ရက်အထိလူနေအိမ်ရက်ွက်တွေကိုလက်နက်ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်ရှမ်းတောင်ကဖေခုံမိုးပြဲနဲ့ကရင်နီပြည်နယ်မှာအထိနာနေတဲ့အာနာသိန်းစစ်ကောင်စီတပ်ကလူနေအိမ်တွေမြို့ပေါ်ရက်ွက်တွေနဲ့ကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်လေရှိပြီးအရသာအထိမှန်သေဆုံးဒဏ်ရာရရှိမှုတွေရှိသလိုလူနေအဆောက်အုံတွေပျက်စီးမှုတွေလည်းရှိရလို့သိရပါတယ်ရှင်တာချီလိုက်မြို့ဝင်းကြောက်ရက်ကွက်ရှိနေအိမ်လိုင်းငန်းတစ်ခုမှာအသက်18နှစ်အရွယ်အမျိုးသမီးတဦးသေဆုံးနေတယ်လို့ဦးလာမိုးလူမှုကူညီရေးအသင်းတာချီလိုက်စီကနေသိရပါတယ်ဒီဇင်ဘာ4ရက်ညနေ2နာရီဝန်းကျင်မှာဦးလာမိုးလူမှုကူညီရေးအသင်းတာချီလိုက်ထံကိုပန်ဝင်းကျင်ပြည်သူတွေကအကြောင်းကြားလို့အလောင်းကိုတွားရောက်တည်ယူခဲ့တယ်လို့သိရပါဗျ။တေဆုံးသူဟာမိုင်းရောင်းမျိုးကဖြစ်ပြီးကြံတဲ့အသေးစိတ်အချက်လက်တွေကိုတော့မသိရသေးပါဘူးရှင်။တမာတမတ်ကြရမယ်တရားစီရင်ရေးမှုကိုလှစ်လူရှုပြီးအယောက်130ကျော်ကိုမျက်ွယ်သေးတဲ့စီရင်ချက်ချမှုကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးဖော်ကာတက်ကမြန်မာစစ်ကောင်စီကိုရှုံချအပြစ်တင်ကြောင်းဒီဇင်ဘာလ4ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။နိုဝင်ဘာလ30ရက်နေ့ကတက်ကတော်ចောင်းသားလူငယ်9ဦးကိုစစ်ကောင်စီကကျိုးမိန်တည်တံချမှတ်လိုက်သလိုဒီဇင်ဘာလ1ရက်နေ့ကလည်းတခြားသောတက်ကြွလှုပ်ရှားသူလူငယ်4ဦးကိုတည်တံချမှတ်လိုက်တဲ့ဆိုတဲ့သတင်းအတွက်ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာယုံကအတည်ပြုနိုင်ဖို့ဆက်လက်စုံစမ်းနေကြောင်းနဲ့တည်တံချမှတ်ခံရသူ130ကျော်အနက်တချို့သောစစ်ဆေးမှုတွေမှာမင်းနဲ့ပိုင်းလောက်သာစစ်ပြီးတည်တံတန်းပေးကြတာတွေရှိကြောင်းမိသားစုဝင်တွေကိုတောင်အကြောင်းမကြားဘဲလျှို့ဝှက်စစ်ခုံယုံကနေမျက်ွယ်တည်တံချမှတ်မှုတွေအများအပြားရှိနေကြောင်းဗော်ကာတက်ကထုတ်ပြန်ပြီးကန့်ကွက်ရှုံချကြောင်းဖော်ပြသွားတာဖြစ်ပါတယ်ဒီထုတ်ပြန်ချက်မှာပြီးခဲ့တဲ့ရက်ပိုင်းကNUG သမရဒူဝါလရှိလာက RFA နဲ့အင်တာဗျူးရမှာမတရားဖန်ဆီးသေတံချမှတ်ခံရတဲ့ပြည်သူတွေအတွက်နိုင်ငံတကာကကူညီဖြည့်ရှင်းကဲ့တင်ပေးဖို့တောင်းဆိုထားတဲ့အကြောင်းဒူဝါလရှိလာရဲ့ပြောဆိုမှုမှာဆက်အနာသိမ်းပြီးနောက်ပိုင်းပြည်သူ 2,500 ကျော်တပ်ဖြတ်ခံရပြီးဖန်ဆီးခံရသူပေါင်း 13,000 ကျော်ထောင်ထဲမှာကြန့်ရှိနေသေးကြောင်းအာဆီယံဟာစစ်ကောင်စီအတွက်ချမှတ်ပေးထားတဲ့အာဆီယံအချက်၅ချက်ပါသဘောတူညီချက်ကိုအကောင့်ထဲပေါ်အောင်မလုပ်ပေးနိုင်သေးကြောင်းမှာထည့်သွင်းရေးသားဖော်ပြထားပါတယ်ရှင်ဒီနေ့တွေ့သတင်းတင်ဆက်မှုကိုဒီမှာပဲရှင်းနာပြစေမဲခေါင်သတင်းရဲ့အတန်လွှင့်သတင်းစီစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့အထိနေ့လယ်တနာရီမှတစ်ချိန်ည9နာရီမှတစ်ချိန်နှစ်ချိန်နားဆင်နိုင်ပါတယ်အခုလိုနားဆင်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်